အားလုံးပဲမင်္ဂလာပါခင်ဗျာဘာမဆန်းများကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ကဘာမှာလူပေါင်း10ဘီလီယံရှိပြီးတော့အားလုံးဟာသူ့ဟာနဲ့သူရေးပါကြပါတယ်ဒါပေမဲ့သိပ္ပံပညာရှင်တွေကတော့အားအသင့်သွားစီမဲ့စူပါဟျူမန်စွမ်းအင်တွေနဲ့ထူးဆန်းတဲ့ twin ပင်ပုံစံလူသားတွေရှိနေပါတယ်ဒီနေ့ဗီဒီယိုမှာအထူးဆန်းဆုံး twin ပင်နဲ့လူသားတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကယ်ရီတာနာကဂင်းနီကမာဆန်ရှင်ကိုရရှိထားသူဖြစ်ပြီးပြင်းထန်တဲ့ Ehlers Danlos Syndrome နဲ့မွေးဖွားလာတဲ့သူဖြစ်ပါတယ်Ehlers Danlos Syndrome လို့ဆိုလိုက်တာနဲ့ကံဆိုးစွာနဲ့မွေးဖွားလာတာချိန်စာတင်လာလို့လူတချို့ကယူဆတတ်ကြပါလိမ့်တကယ်တော့ဒီလိုအခြေအနေမျိုးနဲ့လူတွေအများရှိကြပါလိမ့်လူတိုင်းကကိုယ်မှာရှိတဲ့ထူးခြားချက်နဲ့အရေးချင်းကိုတင်တော်တဲ့နေရာမှာမှန်ကန်စွာအသုံးချတတ်ဖို့ပဲလိုအပ်တာပါအတူစားတစ်ခုနဲ့ Gary Turner ကတော့သူ့ရဲ့ထူးခြားချက်ကိုအကောင်းဆုံးအသုံးချပြသွားခဲ့ပါလိမ့်သူ့ရဲ့ရေပြားတွေကတာမန်ထက်ပိုတဲ့ဆွဲဆန်နိုင်စွမ်းရှိပြီး1996ခုနှစ်အောက်တိုဘာ29ရက်နေ့မှာ Gary ဟာသူ့ရဲ့ဝမ်းပါရေပြားကို 6.25 လက်မရီဆွဲဆန်ပြခဲ့ပြီးကမ္ဘာပေါ်ကအစွဲဆန်နိုင်ဆုံးရေပြားပိုင်ရှင်ဖြစ်ဂင်းနစ်မှတ်တမ်းဝင်သွားခဲ့ပါလိမ့်။ဒီအောင်မြင်မှုကသူ့အတွက်အခွင့်အရေးယူဆောင်လာပေးခဲ့ပြီးသူ့ရဲ့ဆွဲဆန်နိုင်တဲ့ရေပြားကိုတုံးချပြီးတော့ရုပ်ရှင်တိုလေးတွေမှာပါဝင်လာခဲ့ပါလိမ့်။နောက်ဆုံးမှာတော့သူဟာပြပွဲ industry တစ်ခုမှာအချိန်ပြည့်အလုပ်တစ်ခုကိုရရှိသွားခဲ့ပါလိမ့်။ Gary ကသူ့ရဲ့မွေးရပါအချိန်ကိုလူတွေအနေနဲ့အားနည်းချက်လို့မြင်ပြီးသူ့ကိုတနာတာမျိုးကိုလက်မခံခဲ့ပါဘူး။အဲဒီစားသူကသူ့ရဲ့အောင်မြင်မှုဖြစ်ပြောင်းလဲပစ်ခဲ့ပါလိမ့်။ Gary ရဲ့ဇလန်းကထူးခြားတဲ့ခြေနေတွေနဲ့ဝေးဖွားလာသူတွေအတွက်အကောင်းဆုံးသင်ကန်းစာတစ်ခုပဲဖြစ်ပါလိမ့်ခင်ဗျာ။Merahan syndrome နဲ့မွေးဖွားလာကြသူများ Merahan syndrome ဆိုတာကြောင့်ဒီခြေနေကလူတယောက်ရဲ့လက်ကိုမှန်တစ်ချက်ဖြင့်ပြောင်းလဲပေးနိုင်မလားလို့တွေးမိကြနိုင်ပါလိမ့်။ဒါပေမဲ့မဟုတ်ပါဘူး။ဥမာအနေနဲ့ဒီခြေနေနဲ့မွေးဖွားလာတဲ့လူတယောက်ကလက်တစ်ဖက်ထဲမှာလက်မမပါဘဲအလဲမှာလက်ချောင်းချောင်းရှိပြီးဘေးနှစ်ဖက်မှာလက်ချောင်း၃ချောင်းတိရှိနေကြတာမျိုးဖြစ်ပါလိမ့်။ဒါကြောင့်သူတို့ကလက်တစ်ဖက်ထဲမှာလက်ချောင်း၇ချောင်း၈ချောင်းတိရှိနေနိုင်ပါလိမ့်။ဒီယောဂရဲ့အကျိုးဆက်ကလက်မောင်းကိုပြဿနာဖြစ်စေနိုင်ပြီးလက်ပြန်တွေသရောင်စစ်တွေကောင်းကောင်းလှုပ်ရှားလို့မရတာမျိုးဖြစ်တတ်ပါလိမ့်။ဆောင်တွေကဒီခြေတွေကဘာကြောင့်ဖြစ်လာတယ်ဆိုရယ်ဖြေတိကြကိုတွေးရှင်းနိုင်ဖို့အတွက်စူးစမ်းနေကြဆဲဖြစ်ပါလိမ့်။အခုလက်ရှိတွေးရှိချက်တွေရတော့ခြေရဲ့အင်္ဂါတွေကိုပုံဖော်ပေးတဲ့မျိုးဗီဇာကြောင့်လို့ယူဆထားကြတာပါ။ဒါပြင်စိတ်ဝင်စားစရာကောင်းတဲ့ချက်ကကလေးတယောက်ဟာမဝေးဖွားခင်ကတည်းကဒီယောဂခြေတွေရှိလားဆိုတာကိုအထူးအရဆောင်စစ်ဆေးမှုတွေနဲ့ရှာဖွေတွေးရှိနိုင်ပါလိမ့်။ဘာကြောင့်ဒီယောဂဖြစ်ရတယ်ဆိုတာကိုတော့တိကျကြိုးပြီးတော့မသိနိုင်သေးပါဘူး။ဒါပေမဲ့ဒီလိုခြေတွေနဲ့မွေးဖွားလာကလေးလက်ရဲ့ပုံစံကိုခွဲစိတ်မှုတွေနဲ့ကောင်းဆုံးဖြစ်အောင်ပြုပြင်ပြောင်းလဲပေးနိုင်နေကြပြီပဲဖြစ်ပါလိမ့်ခင်ဗျာ။ဘိုင်ဘူဆောင်ကိုဝန်ဆောင်မျိုးသမီးတောက်ပပြီးတော့လှပနေတဲ့တာမန်ကွန်ဆောင်မိခင်မျိုးသမီးတွေနဲ့မတူပဲဒီမျိုးသမီးရဲ့ဘိုက်ကတိတိတသာကွဲပြားနေပါလေ။သူမရဲ့ဘိုက်ကခန္ဓာကိုယ်ကနေတော်လေးဝေးကွာလောက်ပူနေပါလေ။ဒီဗီဒီယိုထဲမှာတွေ့မြင်ရတာကဘိုက်ထဲကသတိသားနဲ့လိုင်လုံးကြီးတွေဖြစ်အောင်ပြောင်းလဲနိုင်တဲ့လူသားခန္ဓာကိုယ်ရဲ့ပျော်ပြောင်းမှုနဲ့ပြောင်းလဲပေးမှုပဲဖြစ်ပါလေ။ကွန်ဆောင်မိခင်တိုင်းအတွက်ကွန်ဆောင်နဲ့ခိုက်တန်းကပြောင်းလဲများစွာကြုံတွေ့ရပြီးလူသားတွေရဲ့အံမကန်းစွမ်းအင်တွေကိုပြသနေတဲ့တက်တေပြချက်ပဲဖြစ်ပါလေ။ဒီမျိုးသမီးဟာပုံမှန်မဟုတ်တဲ့အခြေအနေကြောင့်စိန်ခေါ်မှုတွေများစွာရှိနေပေမဲ့တန်မာတဲ့စိတ်ခွန်ဟာစိတ်ပိုင်းဖြတ်မှုနဲ့အတူသူမရဲ့ရင်သွေးအတွက်ဆက်လက်ပြီးတော့တိုက်ပွဲဝင်နေတာကိုတွေ့ကြမှာပါ။သူမရဲ့ဘိုက်ကိုကင်မရာရှေ့မှာတေချာပြသနေပုံကသူမရဲ့ရဲရဲမှုနဲ့စိတ်ပိုင်းဆိုင်ရာတန်မာမှုရဲ့တင်ဂေတာပဲဖြစ်ပါလေခင်ဗျာ။ရှာမအမြင်တက်တွေပါတဲ့သူများရေပွဲတွေကိုမကြောက်တတ်ဘူးဆိုရင်တော့ဒီဘိုက်ကိုရဲအကြီးကြည့်နိုင်ပါလေ။ဒီအခြေအနေနဲ့လူတွေကို The Federated Four of People လို့ခေါ်ကြပါလေ။သူတို့ရဲ့ရှာအုံးမှာအမြင်တက်လို့ယာရီပါရှိကြပါလေ။သူတို့အရှောက်ကသွေးပြန်တော်တစ်ချောင်းမှာရှိတတ်ကြပြီး10စင်တီမီတာလောက်ထိရှည်လျားကြပါလိမ့်။ဂျိုးလူတွေမှာဒီလိုအတံမျိုး၄ဦးလောက်ထိရှိတတ်ကြပြီးတော့အများဖြင့်ရှာပြားကနှစ်ခုပဲတည်တာပါလိမ့်။ဂျာဟာရီကတင်းငယ်ပြီးတော့တိတ်မတည်တာပါဘူး။ဒီမှာမနာရှင်တွေကဒါခန္ဓာကိုယ်တ िश ူပိုတွေဖြစ်ကြောင်းပြောပြထားပါလိမ့်။ရှာရဲဖွဲ့စည်းပုံနဲ့ခန္ဓာကိုယ်ကိုဘာတက်ရောက်မှုမှမရှိပါဘူး။ဒီတက်ကလေးတွေကတာမန်ပဲဖြစ်ပြီးတော့သဘာဝလျောက်ရှိနေကြတာမျိုးပဲဖြစ်ပါလိမ့်။ဒါတော့မိတ်ဆွေမှာလည်းဒီလိုမျိုးယာမျိုးရှိနေရင်ဘာမှမစိုးရင်ပါလိမ့်။ဒါကလုံးဝတာမန်ပါပဲခင်ဗျာ။မာစတာအန်ဝေးကိုမာစတာအန်ဝေးဟိုကမလေးရှားကနာမည်ကြီးကီကွန်ကိုခမင်နာမာစတာတယောက်ဖြစ်ပါလေ။သူက2009ခုနှစ်တုန်းကသူ့ရဲ့အုံသီးလေးလုံးကို12စက္ကန့်အတွင်းမှာလက်ချောင်းတွေနဲ့ထိုးပေါက်နိုင်ခဲ့ပြီးဂင်းနစ်ဆန်ချိန်ဝင်ထားသူလည်းဖြစ်ပါလေ။သူကလွန်ခဲ့တဲ့20လုံးလုံးတရုတ်ကိုခမင်နာတမျိုးဖြစ်တဲ့ကီကွန်ကိုလေ့ကျင့်ခဲ့ပါလေ။အဲဒီကနေသူ့ရဲ့တန်ပါမှုနဲ့ခွန်အားတွေကိုရရှိခဲ့တာပါ။သူ့ရဲ့တန်လက်ချောင်းတွေကဘယ်ရာဝတ္ထုကိုမဆိုထိုးပေါက်နိုင်စွမ်းရှိပါလေ။ Okay ရင်းနဲ့ဖန်ပလင်းတွေကိုလက်ညှိုးနဲ့ထိုးပေါက်ပြီးလဲသူ့ရဲ့ကျွမ်းကျင်မှုကိုပြသခဲ့ပါလေ။သူကကိုယ်ကမြညာတိုင်းဝမ်းမှာလေးစားတဲ့ပုံကိုတူးဖြစ်ပြီးမှတ်တမ်းရုပ်ရှင်တွေနဲ့အင်တာဗျူးများစွာမှာပါဝင်ခဲ့ပါလိမ့်။သူက18နှစ်ရွယ်ကလေးကထမ်းမင်းတွေကိုလက်ညှိုးနဲ့ထိုးပေါက်ပြီးတော့လေ့ကျင့်ခဲ့ပါလိမ့်။သူရဲ့လက်ချောင်းတွေကလူဦးကောင်းကုန်ကိုတာလီထိုးပေါက်ပြစ်လို့ရတဲ့အထိတန်မာတာဖြစ်ပါလိမ့်ခင်ဗျာ။ယိုဒီကီဆန်ဂျီယာမေ့ဂင်းနစ်ဆန်ချိန်မှတ်တမ်းတွေကယိုဒီကီဆန်ဂျီယာမေ့ဟာကမ္ဘာ့ရပ်အပူဆုံးမျိုးသမီးပဲဖြစ်ပါလိမ့်။သူမကို1996ခုနှစ်ဒီဇင်ဘာ16ရက်နေ့အိန္ဒိယနိုင်ငံမဟာရာစထရာပြည်နယ်မှာမွေးဖွားခဲ့ပါလိမ့်။ယိုဒီယာပူးပွားတဲ့ယောဂအခြေအနေမျိုးဖြစ်တဲ့ Achondroplasia နဲ့တူမွေးဖွားလာခဲ့တာပါ။သူမသက်16နှစ်ဂင်းနစ်ဆန်ချိန်မှတ်တမ်းကတရားဝင်တိုင်းလာတဲ့ချိန်မှာသူမရက်က 62.8 စင်တီမီတာ2ပေနဲ့6လက်မခံပဲရှိပါလိမ့်။ရုပ်ပိုင်းဆိုင်စိန်ခေါ်မှုတွေများစွာကြားမှာယိုဒီယာသူမရဲ့ဆေးရထက်သန်မှုနဲ့ဆန္ဒကိုသူမရဲ့ရွယ်စားကတားဆီးဖို့ခွင့်မပြုခဲ့ပါဘူး။သူမရုပ်တံဇလန်းတွဲနေတဲ့ရုပ်ရှင်တော်များများမှပါဝင်ပြီးတော့တည်ဆောက်ခဲ့ပါလိမ့်။သူမရဲ့ကြော်ကြားဆုံးတည်ဆောက်မှုက American Horror Story Series မှာပါဝင်တည်ဆောက်ခဲ့တာပဲဖြစ်ပါလိမ့်။
သူမိုင်းဇလန်ဟာကမ္ဘာပေါ်ကရုပ်ပိုင်းဆိုင်ရာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတဲ့သူတွေအတွက်စိတ်ဓာတ်ခွာရီများစွာရရှိစေခဲ့ပါတယ်ခင်ဗျာ။ Brunchland ကနယူးယောက်ဆရာကတ်စ်က Brunchland ကဆိုတဲ့မြို့သားဟာသူ့ရဲ့ဂင်းနှစ်မှတ်တမ်းဝင်အခြေသုံးချကိုပိုင်ဆိုင်ထားတာကြောင့်လူသိများပါတယ်။ Brunchland ရှာကအာအသိမဲ့ကောင်းလောင်3.3ခုလက်မရီကျေပြီးအဲ့ဒီချက်ကြောင့်သူကဂင်းနှစ်မှတ်တမ်းဝင်သွားခဲ့ပါတယ်။အဲ့ဒါပို့ပြီးတော့အန်အောင်ဆရာကောင်းတာကသူ့ရဲ့သမီးဖြစ်သူ Emily Schlanker ကလည်းသူ့လိုကျေပြန့်တဲ့ရှာကိုပိုင်ဆိုင်ထားတာဖြစ်ပါတယ်။သူမရှာကလည်းသူမရဲ့အဖေလိုထူးခြားစွာကျေပြန့်နေပြီးသားဘာနဲ့ရောက်ဂင်းနှစ်ဆန်းချိန်ကိုကမ္ဘာရှာကြီးသုံးမျိုးသမီးနဲ့မျိုးသားဖြစ်စုခုနိုင်ခဲ့ကြပါတယ်။သူတို့သားဘာနဲ့ရောက်ဟာမျိုးမျိုးသောရုံးမြင့်တန်ကြားရှိုးအင်တာဗျူးတွေနဲ့မီဒီယာတွေမှာသူတို့ရဲ့စွမ်းအင်ကိုပြသကြပြီးဂင်းနှစ်မှတ်တမ်းဝင်သူတွေရဲ့အတွေ့အကြုံကိုမျှဝေခဲ့ကြပါတယ်။ Jeff Dade Jeff Dade ကလမောင်းလဲသမားတယောက်ဖြစ်ပြီးတော့သူ့ရဲ့ထူးခြားတဲ့ခန္ဓာကိုယ်ဖွယ်သည့်တိစောက်ပုံကြောင့် online မှာနိုင်ပဲကြီးလာခဲ့ပါတယ်။သူဟာအယိုးနဲ့တ िश ူးတွေပုံမှန်မပွဲကြီးရွားမှုကိုဖြစ်စေတဲ့ကြီးရွားဟော်မုန်းများပြားတဲ့ acromegaly လို့ခေါ်တဲ့အခြေအနေနဲ့မွေးဖွားလာတဲ့သူဖြစ်ပါတယ်။သူတင်သူ့ရဲ့မျက်နှာနဲ့ခြေလက်တွေကတာမန်နဲ့ပိုကြီးနေတာပါသူ့ရဲ့ကြီးမားတဲ့လက်နဲ့လက်ပြန်တွေကလန်ဒန်ဘန်လောကမှာသူ့ကိုယ်ပိုင်မှတ်တစိတစ်ခုဖြစ်လာခဲ့ပါလိမ့်သူ့ရဲ့ထူးခြားတဲ့ခြေနေနဲ့ကြီးမားတဲ့ခွန်အားကြောင့်ပရိသတ်တွေနဲ့စူဇန်လေးလာသူတွေစီကနေမကြာခဏအအောင်ဆိုင်ခံလိရှိပါလိမ့်ဂျက်ဖဲကြီးမားတဲ့လက်နဲ့ခန္ဓာကိုယ်ကတဘာဝတိုင်းမွေးကလေးကရှိနေတာကြောင့်လူတွေကအံ့အားသင့်စေခဲ့ပါလိမ့်ခင်ဗျာဆူဒန်ကိုဆန်ဆူဒန်ကိုဆန်ကဘာပေါ်ကအရရှိဆုံးလူသားဖြစ်တဲ့တတ်မှတ်ခြင်းခံခဲ့ရပါလိမ့်သူကတူရကီကလယ်သမားတစ်ယောက်ပဲဖြစ်ပါလိမ့်သူရဲ့လုံရရှိနေရတဲ့ကြောင်းကပီတူရီထရီဂျိုင်ဂန်ဒဆန်လို့ခေါ်တဲ့ကြီးထွားမှုဟော်မုန်းလွန်ကဲခြင်းတစ်မျိုးကြောင့်ပဲဖြစ်ပါလိမ့်။ရှားလန်နေတဲ့ကိုဆန်းရက်ဟာအရွယ်ရောက်ပြီးတဲ့အချိန်မှာပုံမှန်ထက်အများကြီးရှိနေခဲ့ပါလိမ့်။နောက်ကုကနီဂင်းနီကဘာဆိုင်နေမှတ်တမ်းရသူ့ရက်က၈ပေနဲ့2.8လက်မှရှိပါလိမ့်။သူရဲ့ရှည်လာတဲ့ရက်ကအခွင့်အလမ်းတွေနဲ့အတူစိန်ခေါ်မှုတွေကိုဆောင်ကျင်းပေးလာခဲ့တာပါ။သူဟာရိုးစစ်ပြဿနာနဲ့ကြောပြဿနာတွေအတွက်ဂျမိုင်းဆိုင်ပြဿနာတွေကိုရင်ဆိုင်ခဲ့ရပါလိမ့်။ကိုဆန်းခွဲစိတ်မှုတွေများစွာပြုလုပ်ပြီးဈေးကူတာမှုခံယူခဲ့ပါလိမ့်။ဒါမှမဟုတ်ဘာမှသူ့ရဲ့ထူးခြားတဲ့ရက်ကခွေလန်းတွေအတွက်တကားဖွင့်ပေးထားပြီးအတွေ့အကြုံများစွာရရှိစေခဲ့ပါလိမ့်။သူကကဘာလဲခီးသွားကထင်ရှားတဲ့ပုံကိုယ်တွေနဲ့တွေ့ဆုံပြီးမီဒီယာရဲ့အောင်ဆိုင်မှုကိုခံခဲ့ရတာပါ။ကိုဆန်ဂင်းနစ်ဆိုင်ရင်ဝင်ခဲ့ပေမဲ့သူ့ရဲ့ကျမ်းမာရေးခြေနေပေါ်သတိပြုမိတာကြောင့်သူနဲ့ခြေနေတူညီတဲ့စိန်ခေါ်မှုတွေရင်ဆိုင်နေရတဲ့သူတွေကိုနားလည်အားပေးမှုပံ့ပိုးကူညီမှုများစွာကိုပြုလုပ်ဆောင်ရွက်နေရှိနေရဖြစ်ပါလိမ့်။ကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။